ဘလို့မှမနေဘူးလားမင်းရဲ့မြစ်တာထားတယ်လားမင်းကဘလောက်မုံမုံလားမင်းကကျတော့မြစ်တာထားကိုယ်ကိုစောင့်မြင်ကြစောင့်မြင်ကြလဲကိုကမြစ်တာပဲထားတယ်လို့ပြောဟုတ်အဲဒီကြီးပညာရဲ့ကကျတော့ဘလို့ပြောရမလဲပို့ပြီးတော့နက်နဲပါတယ်ဒီဒီကြီးပညာနဲ့ပတ်သက်ပြီးတော့အများကြီးလေလာရအောင်မယ်အများကြီးတင်ယူအောင်လာမင်းအရင်မကျွမ်းကျင်နေသေးဘူးပေါ့နော်ဒါတော့လာမင်းဆရာ9ယောက်ရှိတယ်တင်းနန်းတစ်ခုတည်းတက်ပြီးတော့လာမင်းလောက်လောက်လောက်နေရမှာပေါ့နော်ဟောနန်းစနေကကျတော့တငယ်ချင်းတွေဆိုတော့တက်ဖြစ်ပါရပွဲအတူမွေးနေတိုင်းလာလာဖြစ်ပါတယ်ဟုတ်လက်ရှိမှာဗာလေးလောက်ဖြစ်နေလဲဆိုတချင်းလေးရေဆိုဖြစ်နေပါတယ်ဟုတ်ဟုတ်တချင်းလေးကိုဖန်တီးပြတယ်ဒီတိုင်းမဲ့တချင်းတချင်းအဟောင်းလေးတပုတ်လောက်ပြလုတ်ချင်တယ်ဆိုပြီးတော့အာနဲ့ကော့ကိုရှစ်ကူပေါက်ပြီးအဲ့တချင်းလေးကိုကြိုက်လို့လုတ်လုတ်ဖြစ်သွားတာပါဟုတ်မတည့်ရတော့အဲ့တချင်းလေးကဘယ်နေရာမှာပဲဆူဆူပေါ့နော်ဆူလိုက်လို့ရှိရင်ဟိုပေါ့အဲအောက်မှာရှိတဲ့ပရိသတ်အကုန်လုံးကြိုက်ကြပြီးတော့အားပေးကြပါတယ်အဲတချို့ကတော့ line မှာကျတော့ဟိုပေါ့ဓာကြီးပဲဆူနေရလားဆိုပြီးတော့မကောင်းပြောရတဲ့သူလည်းရှိသလိုပွဲတကယ်တမ်းပွဲမှာတကယ်တမ်းကြိုက်တဲ့သူတွေလည်းရှိပါတယ်ဟုတ်ဒီတချင်းလေးကပြန်ဆိုမယ်လို့စဉ်းစားရတာကြားလာပြီဒီတချင်းလေးကိုအရန်ကြိုက်ခဲ့တဲ့တချင်းလေးပေါ့နော်တေးဦးနဲ့ထုံးရေးပြီးတော့တေးဆိုဦးအောင်သူဆိုတာတချင်းလေးဖြစ်တယ်အဖေကလည်းအရန်ကြိုက်တဲ့တချင်းလေးဖြစ်တယ်ဆိုတော့လာမင်းကအမြဲတမ်းနားဆွဲနေပြီးသားပေါ့နော်ဆိုတဲ့အခါကျတော့အဲ့တချင်းလေးကိုအရန်ကြိုက်တော့အဲငါပြန်လုံမယ်ပြန်ဖန်တီးမယ်ဆိုပြီးတော့သူ့ရဲ့ပုံစံလေးလည်းမပြတ်တော့အောင်ပေါ့နော်အရန်ကြီးဟိုဆိုးဆိုးဝိုင်းမဟုတ်ပဲနဲ့အဲ့လိုနည်းနည်းမိမိကြွကြွပုံစံလေးပြန်လုံလိုက်တာပါပြောရဲဆိုတာလာမင်းဒါပဲဆိုနေတာမဟုတ်ပါဘူးပွဲတစ်ပွဲမှာဟိုလာမင်း9ပုတ်10ပုတ်9ပုတ်10ပုတ်ဆိုပါတယ်ဒါပေမဲ့လာမင်းကဒီတချင်းလေးကိုပဲလာမင်း line ပေါ်တင်ပြစ်တယ်ဆိုတာဒါကြတော့ကိုယ့်ရဲ့ကိုယ်ပိုင်တချင်းဖြစ်သွားတာကိုကိုကကိုယ်တိုင်ဝယ်လိုက်ပြီးတော့ကိုယ်တိုင်တချာလေးအစအဆုံးပြန်လဲဖန်တီးပြီးဆိုတာဆိုတော့ကိုတချင်းလေးဖြစ်နေတာကိုဖြစ်တော့ဒါလေးကိုပဲလာမင်းက line ပေါ်မှာအဲ့လိုမျိုးတင်ပြစ်တာပါဟုတ်ကျန်တဲ့တချင်းတိတ်မတင်ပြစ်တာပေါ့နော်ဟုတ်စိတ်တကြရလောက်တဲ့အထိအဝေပန်ခံရတာမျိုးတော့မကြုံဘူးသေးပါဘူးဟုတ်စိတ်တက်လည်းမကြပါဘူးဘာလို့လဲဆိုတော့လာမင်းတို့ဒီဟိုအနုပညာလုပ်နေတဲ့သူတော်တော်များများကဝေဖန်တာရှိရဲချီကျူတာရှိရဲတိုက်ခိုက်တာရှိရဲထိုးချရှိရဲအဲ့ပုံမှာကိုကဟိုအကောင်းဆုံးပြင်ဆင်ရတာပေါ့နော်ဟုတ်ဒီကြီးပညာရက်ကကျတော့ဘယ်လိုပြောရမလဲပို့ပြီးတော့နက်နဲပါတယ်ဟိုအရင်မလွယ်ကူပေါ့နော်ပို့ပြီးတော့လေ့လာလေ့လာတလောက်တင်းယူတင်းယူတလောက်ကိုပေါ်အများကြီးမူတည်ရပါတော့ကိုရဲ့ဒီညံရင်နဲ့လဲဆိုင်နေကိုရဲ့အတုံးချမှုနဲ့လဲဆိုင်နေပေါ့နော်အဲအဲ့လိုမျိုးပေါ့ဆိုတဲ့အခါကျတော့လာမင်းကြတော့ဒီ DJ ပညာနဲ့ပတ်သက်ပြီးတော့အများကြီးလေ့လာရအောင်မယ်အများကြီးသင်ယူရအောင်လာမင်းအရင်မကျွမ်းကျင်နေသေးဘူးပေါ့နော်ဒါတော့လာမင်းဆရာ9ယောက်ရှိတယ်တင်းနန်းတစ်ခုတည်းတက်ပြီးတော့လာမင်းလုံနေရမဟုတ်ပေါ့နော်လာမင်းတင်းနန်းတစ်ခုတက်တယ်ထက်တက်တယ်တင်းနန်းတစ်ခုပြီးတစ်ခုတက်တယ်အဲ့လိုမျိုးပေါ့အခုဆိုကိုဟိုဝမ်းစာပြည့်တယ်လို့မထင်သေးဘူးဒီ DJ ပညာရဲ့နဲ့ကြတော့လေဆရာ9ယောက်ရှိပါတယ်တခြားတင်ဆရာမြင်ဆရာတွေလည်းအများကြီးရှိပါတယ်ရှင်ဟုတ်မတော့ပြန်ချင်ပါဘူးဘာလို့လဲဆိုတော့ကိုကျွမ်းကျင်နေတဲ့အရာမဟုတ်သေးတာလည်းပါတယ်တချို့လာမင်းဖြောပြတဲ့နေရာတွေကလိုက်ဖက်မှုမရှိရလည်းပါတာပေါ့နော်လာမင်းတစ်ခါဟိုတစ်ခါဆိုဆိုင်းဝိုင်းရှိမှဒီတိခဲ့တာမျိုးဆိုလာမင်းအရင်ဝေဖန်ခံခဲ့ရတယ်ဒါပေမဲ့သူ့နေရာမှာတော့အဲ့ဒီနေရာမှာအဲ့ပတ်ဝန်းကျင်အဲ့ရက်ရွာမှာတော့အရင်ပျော်ကြတယ်သူတို့အရင်ကျင်လက်ကြတယ်လာမင်းလည်းသူတို့ဖြောပြပေးခဲ့ရတာအရင်ပျော်ခဲ့ရတယ်အရင်ကျင်လက်ခဲ့ရတယ်ပေါ့နော်ဒါပေမဲ့တခြားကတော့ဟိုအဖေးမမြင်ရတဲ့အပြင်ပြိတက်နေနေရတချို့ပြိတက်နေနေရတော့ကို့ဒါမလိုက်ဖက်တဲ့အတွက်ဝေဖန်တာပေါ့နော်။ဒါဆိုတော့ DJ ပညာ DJ ကျတော့များသောအားဖြင့်အဲ့လိုမျိုးဘားတွေကလပ်တွေမှာပဲလောက်တာများတာဟုတ်။ဆိုတော့မလိုက်ဖက်တော့ဝေဖန်တာပေါ့။တချင်းကအခုဒီလာမေးမူနေပြီးသွားရင်22ရက်နေ့22ရက်နေ့ကျရင်တချင်း MPB ရိုက်တော့မှလေဦးမေအောင်တချင်း MPB ရိုက်မယ်။ဒီလမကုန်ငယ်တပုတ်ထပ်ထွက်ပါမရှင်။အဦးမေအောင်တချင်းလိုပဲပြောထားသေးတယ်ဟုတ်တချင်းနာမည်မပြောထားသေးတာရှင်ဟုတ်မပြောတတ်သေးဘူးအခုမှဆိုဘူးမလာမင်းကပထမတစ်ပုတ်ကကြောက်ဦးအောင်သူတချင်းလေဟုတ်အခုဒုတိယတစ်ပုတ်ကကြောက်ဒုတိယတစ်ပုတ်မဟုတ်ပါဒါတတိယတစ်ပုတ်ဖြစ်သွားပြီပေါ့လာမင်းနာကျင်ရရယ်ဆိုရင်လာမင်းရဲ့ကိုပိုင်တချင်းလေးလာမင်းလာမင်းမဲ့အရင်ဆုံးစဆိုလာလာမင်းကိုပိုင်တချင်းပေါ့နော်အဲ့ဒါလေးကိုလာမင်းဒုတိယတစ်ပုတ်အနေနဲ့ထွက်ပြီးပါပြီအခုတတိယတစ်ပုတ်အနေနဲ့ဦးမေအောင်တချင်းလေးကိုထွက်ပါပါရှင်မဟုတ်ဘူးအဲ့ဒါလာမင်းကဒီတိုင်းပဲဒီအင်တာဗျူးတစ်ခုမှလာမင်းကို anonymous ရတဲ့ချင်းမဝယ်ချင်ဘူးလားမဝယ်ဘူးလားမေးလို့လားမင်းကဝယ်ချင်တာပေါ့လို့ဖြေလိုက်မိရပါပြီးတော့မောင်လေးကိုလည်း
ပြောလိုက်တယ်မောင်ရေးပေးမလားရေးပေးမယ်ဆိုမှဝင်မယ်လို့ပြောထားဘူးပါတယ်ဒါပေမဲ့မောင်လေးကသူမအားသေးလို့လေမအားသေးဘူးမှကျွန်တော်အားရေးပေးထားမယ်လို့ပြောတယ်ပေါ့နော်ဟုတ်အင်ပေါ့နောက်နှစ်ယောက်ပေါင်းတော့မဆိုမဆိုဖြစ်တော့ပါဘူးမဆိုပါဘူးဟုတ်သူ့ရဲ့စိတ်သဘောထားတော့ဘလို့ပြောရမလဲတော့မသိဘူးရိုးသားပါတယ်ကလေးလေးကရိုးသားတယ်ပြီးတော့ဟိုအဲစူးစမ်းခြင်းစိတ်ရှိရဲပေါ့နော်မြင်ရပါတယ်လို့လေးမြင်ရပါတယ်ရှင်တချင်လေးပဲဆက်စူပါအောင်မယ်မပြောသေးပါတော့ဒရိုက်တာရောမလုပ်ဘူးအဲ့မဒရိုက်တာကလုံးပါအခုလာမေးရိုက်မဲ့တချင်ကလာမေးကိုရိုက်ဒရိုက်တာလုံးပါပါမသိဘူးဒါမဲ့အဲ့လိုမျိုးတော့ပြောလို့မရဘူးဒါမဲ့တချို့ကတော့အဲ့လိုမှတ်ချက်ပေးကြတာပေါ့နော်ဒါမင်းကအဲ့လိုမမြင်ပါဘူးဒါမင်းကိုမုန်းတဲ့သူတွေလည်းရှိရပဲလေအမြင်ကတ်တဲ့သူလည်းရှိရပဲဒါမဲ့ချစ်တဲ့သူလည်းရှိရပဲနော်ဆိုတော့လေအဲ့လိုမျိုးပါလို့လို့ဒီအောင်မြင်တယ်လို့ကိုကိုမမြင်ပါဘူးရှင်ဟုတ်ဟုတ်ကဲ့ရှင်အခုဒီရလေးကတော့လာမေးတော့ဟိုအကျိုးပြည့်ရလို့ပြောမှာပေါ့နော်ဟုတ်ဘလို့မှမနေဘူးလာမေးရဲ့မြစ်တာထားတယ်လာမေးကဘလောက်မုံမုံလာမေးကကျတော့မြစ်တာထားကိုကိုစောင့်မြင်ကလေးကိုကမြစ်တာပဲထားတယ်လို့ပြောဟုတ်လာမေးရဲ့တခြင်းအစ်စ်ကလေးကဒီလာမကောက်ကင်ထွက်ပါမယ်ရှင်လာမကောက်ကင် MTV လေးပြိသက်ကိုချပြပေးပါမယ်ရှင်အစတော့20ရက်နေလာမေးမွေးနေရှိတယ်20ရက်နေကိုတခြင်းထွက်မယ်လို့ထားတာဒါပေမဲ့မမီတော့ဘူးအတန်ပွဲတွေဆက်ပွဲဆက်များတော့တခြင်းကတွေးမှုအတန်မရဘူးဖြစ်တော့အကြောင်မို့အခုအတန်လေးနည်းနည်းလေးပြန်ကောင်းတဲ့အထိစောင့်နေရအတန်သွင်းမို့မနေ့ပြန်လောက်ကြာတော့အတန်သွင်းမယ်20နှစ်နေလောက်ကြာရင် MTV ရိုက်မယ်လာမကုန်ငယ်လောက်ဆိုထွက်လိုက်မယ်ရှင်ဟုတ်ဝင်းနေ့လာမင်းမွေးနေ့ကြာရင်တော့အာဒင်နာပါတီလောက်ပဲလုပ်ဖြစ်မှာပါဟုတ်ညပွဲလောက်ပဲလုပ်ဖြစ်မှာပါဟုတ်အခုဒီနေ့လာမင်းနန်းစုရဲ့ဝင်းနေ့လေးကိုလာဖြစ်ပါတယ်နန်းစုဒီထက်မကပေါ့နော်အများကြီးအောင်မြင်တွတ်တက်ပါစေချစ်တဲ့သူနဲ့လည်းရွှေလက်တွဲနိုင်ပါစေလို့ဆုတောင်းပေးပါတယ်ပြီးတော့လာမင်းကိုချစ်တဲ့ပရိသတ်တွေကိုလည်းလာမင်းကကျမ်းမာချမ်းသာပါစေလို့ဆုတောင်းပေးပါရှင်